changing text color in paragraph setting ဆိုတဲ့ခေါင်းစဉ်အောင်မှာဆက်ပြီးလေ့လာဒီခေါင်းစဉ်ထဲမှာစလုံးရောင်နေပြောင်းတာတို့ paragraph space ထည့်တာတို့ပြီးရင်တခြားသော text နဲ့ပတ်သက်တဲ့ setting တွေပြောင်းတာတို့လုပ်ရအောင်နော်ပုံစံဒီ selection tool နဲ့ဒီ guide တွေကိုဖယ်လိုက်အောင်ဒီ guide တွေကအခုသုံးကြမလို့တော့ဘူးဒီ guide ပေါ် click လိုက်တဲ့အခါမှာအရောင်ကအပြာရောင်ပြောင်းသွားပါမယ်နော်ခါတိုင်းကတော့အစိမ်းရောင်လို့စာရင်းနေရောင်ကနေပြာရင်းရောင်လို့ပြောင်းပါတယ်အဲ့ခါကျရင် delete comma backspace key နဲ့ပြန်ပြီးတော့ဖြတ်လိုက်လို့ရတယ်ပြီးတဲ့အခါမှာဒီစာရေးဆရာရဲ့နာမည်အာဘီအရာကိုဆက်လက်လုပ်လိုက်ရအောင်ဆက်လက်လုပ်ပြီးွားတဲ့အခါမှာဒီ font เนี่ยနေ Marit Pro MYR လို့ရိုက်တာနဲ့ပေါ်လာပြီဖြစ်ပါတယ် enter နေလိုက်မယ်ပြီးလို့ရှိရင်ဆိုတော့ထည့်ထားတဲ့ small cap လေးကိုဖယ်လိုက်ရအောင်မောကက်ဘလေးဖယ်လိုက်မယ်ပြီးလို့ရှိရင်အပေါ်က line to line နဲ့ဒီနာမည်ကြားထဲမှာ white space ကိုထည့်ပေးဖို့ဖြစ်ပါတယ်ဒါပေမဲ့ browser ဒီဘွာစာသားနဲ့ကြောင်းကို select လုပ်ပြီးတော့ minion pro ဆိုပြီးပြောင်းပေးရအောင် MINION minion pro ဆိုပြီးပြောင်းပေးရအောင်ဒီမှာfont ကအရွယ်စားတွေကပုံစံတစ်မျိုးပြောင်းပါတယ်ပြီးရင်ကျုံသွားတာတွေ့မယ်အဲ့တော့ဒီစာသားထဲမှာနော်ဒီဒီဟာတွေအားလုံးကို select လုပ်ပြီးတော့ control a select လုပ်ပြီးတော့ font ရွယ်ကိုချက်လိုက်ခြင်းအပြင်တဲ့ click မယ် click ပြီး up arrow နဲ့မယ်ဟုတ်ပြီအိနာရောက်သွားတဲ့လုပ်ပြရအောင်ပြီးတဲ့အခါမှာဒီ leading ကိုလည်းပြောင်းပြရအောင် leading 14လောက်ထားပြရအောင်ဒီ3ထားပြီးမယ်ဆိုရင် control panel မှာရွေးစရာနောက်ခုရှိပါတယ် paragraph setting နဲ့ font setting ဆိုရရှိပါတယ် font setting ကဒီအထိဆိုရင်ဒါ font setting နဲ့သက်ဆိုင်တယ်ဒီဘက်ချမ်းကတော့ဒီဘက်ဟာနဲ့အတူပဲဖြစ်ပါတယ်ဒီဘက် level line လို့နော်ဟာဒီဟာအစနဲ့အတူပဲအဲ့တော့အကယ်၍များ resolutionအရာပေါ့နော်နှစ်ခုစလုံးဆက်မယ်ဆိုရင်ဒီဘက်ချမ်းက font setting ညာဘက်ချမ်းမှာ paragraph setting ဖြစ်ပါလေအခုမဆက်တဲ့အတွက်ဒီမှာ paragraph setting ရဲ့အစာပိုင်းတချို့ပေါ်ပြီးတော့ညာဘက်ချမ်းကမပေါ်ဘူးဖြစ်နေတယ်ဒါပေမဲ့ paragraph setting တစ်ခုလုံးကိုလိုချင်ခဲ့မယ်ဆိုရင်ဒီ paragraph ကိုနှိပ်လိုက်လို့ရပါတယ်ကောင်းပြီဒီစလုံးရဲ့အနောက်ကိုသွားရအောင်ခုဘာလို့ထားလဲပိုးလို့ထားလား regular web regular ပြန် italic ပြန်ပြောင်းရအောင် italic ပြန်ပြောင်းလိုက်မယ်Minion Pro Italic Minion Pro Italic ဒီစာသားရဲ့အနောက်ဆုံးကို click ပြီးတော့ဒီ paragraph setting မှာ after
space after ဆိုတဲ့နေရာနော်တစ်ချက် click မယ် click ပြီးရင် up arrow တစ်ချက်နေမယ်ဒါမှဒီဟာကိုလည်း regular event nice things ဆိုတဲ့နေရာပြန်ဒီနေရာမှာနော် enter နဲ့ချက်နေမယ်အစားလိုလိုက်လေဒီ paragraph setting ကနေပြီးတော့ space after အားလေးကို adjust လုပ်ပေးလိုက်ကောင်းပါပြီဒီ anonymous name ဆိုတဲ့နာမည်ကိုအကြောင်းပြောင်းပေးအောင်အကြောင်းပြောင်းနေဆိုတခြားအကြောင်းမဟုတ်ပါဘူးမိခိုးအောင်လေးပြသအောင်လုပ်ပေးအောင်ရခင်တော့အဖြစ်95ရခင်တော့ထားပြရနေကမှာဒီနာမည်ကဘီကိုရောင်လေးဖြစ်သွားပြီဖြစ်ပါတယ်ပြီးသွားတဲ့ကမှာဒီချုပ်ပြအောင်ချုပ်ပြလို့ရှင်ဒီ text box လေးကိုလည်းနာမထားဒီမှာမြင်းချောင်းလေးမာတူပါသည် smart guide လေးပေါ်လာတယ်ဒီနာရောက်တဲ့အခါမှာလည်းနောက်ထပ် smart guide တစ်ခုပေါ်လာတယ်အိမ်မှာအလေးပို့ဖြစ်ပါကောင်းပြီဒီဒီ section မှာတော့ဒီနေရာမှာပဲဆုံးသွားဖြစ်ပါတယ်ဒါလေးလိုက်လို့ကြည့်ပါ